တင်ကြရအောင်ဒီတစ်ခါပါလဲဆိုရင်စာမျက်နှာဘယ်လောက်ရောက်သွားပြီလဲစာမျက်နှာ26เนาะစာမျက်နှာ26ရောက်သွားပြီဟဲ့လားစာမျက်နှာ26ရောက်သွားတဲ့အခါမှာခဏလေးတွေ့ထားတဲ့ဟာရင်တော့တင်ထားတဲ့ဟာဆိုတော့ဟိုတော့မေးခွန်းတစ်ချက်မိမယ်ဒါကတော့လေ့ကျင့်ခန်းပေါ့ Peru ပေါ့နော် on the moon of July နဲ့ July လရဲ့ moon နဲ့လပေါ်မှာတဲ့နော်အဲ့ဆိုရင်ဒီမှာကျန် name ဆိုတာဗာလဲအမည် basic salary ဆိုတာအခြေခံလစာ wage ဆိုတာလောက်အားက lease ဆိုတာခွင့်တနည်းအားဖြင့်ပြောရင်ပြည့်ရက်ပေါ့နော် surprise ဆိုတာသူထောက်ပံ့ခြင်းငွေ gross ဆိုတာလစာ fund ဆိုတာစုကြည် net salary ဆိုတာအသရင်လစာတဲ့ဥပမာဒီမှာကြည့်မျိုးမင်းလည်းရှိတယ်ရှစ်မျိုးလည်းရှိတယ်အေးလည်းရှိတယ်ဇော်မျိုးလည်းရှိတယ်ဒါကတော့သူ့ရဲ့ဒါဝန်ထမ်းရဲ့လူတွေပဲလीနော်အဲ့ဒါဆိုတော့ basic လစာအခြေခံလစာရင်တူလားဆိုတော့တယောက်နဲ့တယောက်ကမတူကြပါဘူးတဲ့ဒါပေမဲ့သူကဘာကိုမေးတာလဲ wage တရက်ရဲ့လောက်အားကကိုသူကမေးတာတရက်ရဲ့လောက်အားကတရက်ရဲ့လောက်အားကကိုမေးတဲ့အတွက်ကြောင့်လည်းညီမချင်းဆိုတာဘာလို့လဲသတ်မှတ်လိုက်တာတဲ့ဟုတ်လားတရက်လောက်အားကလို့ချင်းသူရဲ့ basic salary ကိုဒီအစဘယ်လောက်နဲ့စားပေးရလဲဆိုတော့ဒီမှာမေးခွန်းတစ်ချက်ရှိမယ် on the moon of July ဇူလိုင်မှာရက်ပေါင်းဘယ်လောက်ရှိလဲဆိုရင်31ရက်ရှိတယ်တဲ့ရက်30မှာစက်တင်ဘာ AB ဂျွန်နဲ့နိုဝင်ဘာကျန်သောလမှာ31ဖေဖော်ဝါရီ28 on the moon of July ဇူလိုင်လဖြစ်တဲ့အတွက်ကြောင့်31နဲ့စားပေးရတယ်အဲ့မှာတစ်ချက်နော်မိကွန်းလှည့်ထားတာတစ်ချက်သတိထားမှအချက်ပဲနော်ဟိုတစ်လမှာရက်ပေါင်း30လို့ average ပြောလို့မရအောင်ဒါပေမဲ့သူ့ရဲ့မိကွန်းကဘာလလဲဆိုတော့ကိုကသိဖို့အရေးကြီးတယ်ဒါဆိုရင်သူက30ဇူလိုင်လဒီရက်ပေါင်း31ဖြစ်တဲ့အတွက်ကြောင့်31နဲ့ဘာလို့ပြရလဲစားပေးလိုက်ရတယ်ဒါပေမဲ့သူကမှကျန်ဒသမဂိမ်းနေနဲ့ထွက်တယ်တွေ့လားဒသမဂိမ်းနေနဲ့ထွက်တဲ့အတွက်ကြောင့်မှကျန် 0.8 တဲ့တွေ့လား 0.8 ဒီတစ်ချက်ကြည့်မယ်ဒါပါ decrease decimal ဆိုတော့ဒသမနောက်ကဘာလဲ decrease ဆိုတော့ short ချတာပေါ့နော် short ချတဲ့ဥစ္စာပဲဟို20ဒသမ8နှစ်ရောက်8ဒသမ8ဆိုတဲ့အတွက်ကြောင့် 0.5 တဲ့ကျော်ရင်ရှေ့ကိုတစ်ခုတပွင့်တက်သွားတယ်နော်ဒါဆိုရင်1 to 2 6ဒါဆိုရင်မျိုးမင်းရဲ့လောက်အားကဒီတစ်ရက်ကိုဘယ်လောက်ရှိလဲဆိုရင်1 to 2 6ရှိပါတယ်တဲ့ဟုတ်လား list ဆိုတာဘာလို့ဒါလဲပြတ်ထားတာဟုတ်လားနော် list ဆိုတာဘာလို့ဒါလဲပြတ်ထားတာဘယ်နှရက်လို့ပြောလဲ2ရက်တဲ့ surprise နဲ့ထောက်ပံ့တယ်ဒီမှာကျတော့ထောက်ပံ့ခြင်းငွေဒီတဲ့ surprise rate is 15ရာခိုင်နှုန်းဟုတ်လား15ရာခိုင်နှုန်းဆိုတာကတော့ဒါ surprise ဆိုတော့ထောက်ပံ့ခြင်းငွေတဲ့နော်ထောက်ပံ့ခြင်းငွေလို့လည်းပြောလို့ရတယ်တနည်းအားဖြင့်ဒီနေရာမှာဗာထည့်လို့ရလဲ bonus လို့လည်းထည့်လို့ရတယ်ဟုတ်လား15ရာခိုင်နှုန်းဆိုတော့ဘယ်လိုလဲ basic ရဲ့15ရာခိုင်နှုန်းဆိုတော့ညီမျှချင်းဒီ basic ရဲ့အမြောက်ဘယ်လောက်နဲ့မြောက်ပေးရမလဲ15ရာခိုင်နှုန်းနဲ့မြောက်ပေးရမယ်ဟုတ်လားဒါဆိုရင်9000နဲ့900ဒီဘာဖြစ်သွားပြီလဲ surprise ထောက်ပံ့ခြင်းငွေရသွားပြီသူလိုချင်တာဘာလို့လိုချင်တာလဲ growth ဆိုတာလစာဟုတ်လား basic salary ဆိုတာအခြေခံလစာ growth ဆိုတာတော့အဲ့ထက်နည်းနည်းမြင့်သွားပြီပေါ့နော်အားလုံးစုစုပေါင်း bonus တွေပါနေဟိုနေ့နေ့ဗာလဲ bonus တို့တော့ခွင့်ရက်တွေပါနှုတ်ပြီးသွားတယ်လစာကိုလိုချင်တဲ့ကြောင့်ညီမချင်းအဖြူတစ်ချက်ကြည့်မယ်မြတ်ကြီးဝင်စားခံရမယ်ဘာလို့ဝင်စားခံရတာလဲဆိုရင်ပြတ်တဲ့ရက်တွေရှိတဲ့အတွက်ကြောင့်ဟုတ်လားပြတ်တဲ့ရက်ကိုကြည့်ချင်တယ်ဆိုရင်ဘယ်နဲ့သွားလဲဆိုရင် wage တရက်လစာရဲ့အမြောက်ဘာနဲ့မြောက်မလဲဆိုရင် list ဆိုတာပြတ်တဲ့ရက်နဲ့ဘာလို့ပြရလဲအရင်ဆုံးမြောက်ပြရတယ်တွေ့လားမြောက်ပြီးတာနဲ့ तू ကဘာလို့ပြရလဲ sorry အဲ့နဲ့သွားတာမဟုတ်ဘူးအရင်ဆုံး basic salary နဲ့သွားလိုက် basic salary ရဲ့အပေါင်းဘာနဲ့သွားလဲ surprise နဲ့သူရဲ့ထောက်ပံ့ကြီးဆိုတာရမှာလေဟုတ်တယ်မလားဒါသူရဲ့အခြေခံလစာရဲ့ surprise ထောက်ပံ့ကြီးရဲ့ရမှာဆိုတော့ကြောင့်သူတို့နှစ်ခုကိုဘာလို့ပေးရလဲပေါင်းပေးလိုက်တယ်ဟုတ်တယ်နော်ပေါင်းပေးပြီးတော့ဘာလို့ပေးရလဲနှုတ်ဘယ်လောက်နဲ့နှုတ်မလဲဆိုရင်တရက်ရဲ့လောအားကနဲ့ပြန်မြောက်မယ်သူရဲ့ပြက်ရက်နဲ့ကိုပြန်မြောက်ပေးရတယ်အဖြေကသူပြောချင်တဲ့အဖြေကဘာလဲဆိုရင်ဒီ basic salary နဲ့ surprise နဲ့ကိုပြန်ပေါင်းအဲ့ဒီရတဲ့အဖြေကိုသူကဒီတရက်လောအားကနဲ့ပြက်တဲ့ရက်နဲ့ကိုပြန်မြောက်အဲ့ထက်ကနေဘာလုပ်တာလဲပြန်နှုတ်ပေးလိုက်တာဒါဆိုအဖြေက group လစာထပ်ပြီးတော့ထွက်သွားသူအဆင့်ကတော့နည်းနည်းကြော်သွားတာပေါ့နော်တစ်ဆင့်စမသွားဘဲနဲ့ formula ထဲမှာတစ်ခါတည်းပေါင်းထည့်လိုက်တာဒါဆိုသူကဘာကိုမိတာလဲ fund နဲ့ fund ဆိုတာစုကြည် fund ဆိုတာစုကြည်က fund rate is 3% ဘယ်လောက်ရာခိုင်နှုန်းရှိလဲဆိုရင်စုကြည်ဒီဘယ်လောက်ရာခိုင်နှုန်းရှိလဲ3ရာခိုင်နှုန်းဖြစ်တဲ့အတွက်ကြောင့်ညီမချင်းဟလားညီမချင်းဒါသူရဲ့လစာမလားကြံခဲ့တာဒီလစာနဲ့ basic လစာနဲ့သူကဘာနဲ့မြောက်ပေးရလဲ3ရာခိုင်နှုန်းနဲ့မြောက်ပေးလိုက်မယ်
ဒီရကန်နဲ့မြောက်ပိုင်းဒါစုကြီးမရောက်တာစုကြီးနဲ့စုငွေနဲ့မတူပါဘူးစုငွေဆိုတာကိုကရတာစုကြီးဆိုတာကိုကပေးရတာနော်စုငွေကကိုကရတာစုကြီးကပေးရတာအခုအလုပ်တွေမှာဆိုရင်ဖန်လောက်တယ်ပေါ့ဖန်ဆိုတာစုငွေစုကြီးထည့်တယ်ဆိုကိုလာသားတွေကပဲစုကြီးကိုထည့်ရတာလေဒါကြောင့် net salary သတင်းလာသားကိုလိုချင်တဲ့အတွက်ကြောင့်ဘယ်လိုသွားလဲဆိုရင်ဒီ group တွေကနေတော့ဘာလို့နှုတ်လဲဖန်အောင်စုကြီးကိုနှုတ်ချလိုက်ဒါဒီသူ့ရဲ့ဗာလဲသတင်းလာစားပဲလေဟုတ်တယ်မလားဘာဖြစ်လို့ဖန်ရစုကြီးထည့်ရတာလဲတချို့လုပ်ငန်းတွေမှာဆိုရင်တချို့အလုပ်တွေမှာဆိုရင်တော့စုကြီးတွေပဲထည့်တာရှိရလေနော်ဒါဆိုကိုယ်လာစားတွေကပဲထည့်ရတာလေကိုယ်လာစားတွေကထည့်တဲ့အတွက်ကြောင့်ကိုယ်လာစားတွေကနေဖန်အောင်မလုပ်ပြရလဲနှုတ်ပေးလိုက်ရတယ်ဒါဆိုအားလုံးပြီးသွားဆိုရင်ဆက်လက်ပေးလိုက်လေဟုတ်လားဒီမှာတခုအော်နေဖိပြီးတော့ဘာလုပ်ပြီလဲဆွဲချပြီလဲသူက automatic တက်သွားလိုက်မယ်နော်နောက်တစ်ခုကကျတော့ဗာလဲဆက်လက်ပြီးတော့ဒီကနေပြီးတော့ဆွဲချပြီလိုက်ဘုံကအဖြေကသူက automatic ဘာဖြစ်သွားမလဲထုတ်သွားလိမ့်မယ်နော်သူကဒီမှာကျနောက်ဇာတ်ခွက်တစ်ခွက်ကိုကြည့်မယ် no ဆိုတာအမှတ်စံ1.345 statement ဆိုတာအချိန်နေ surprise ဆိုတာထောက်ပံ့ခြင်းငွေ growth ဆိုတာလာစား fund ဆိုတာဗာလဲစုကြည် net space ဆိုတာသတင်းပေးရတဲ့ပတ်စံပေါ့ဒါလုပ်ငန်းရှင်ဘက်ကတွက်မယ်ဆိုရင်เนาะဒါလုပ်ငန်းရှင်ဘက်ကပြန်တွက်မယ်ဆိုရင်ဒါကြတော့ဘယ်ရတွက်တာလဲဝန်ထမ်းတွေကိုပေးရမယ့်ပုံစံနဲ့တွက်တာเนาะလုပ်ငန်းရှင်ဘက်ကတွက်တဲ့ပုံစံပဲเนาะသူက total ကိုလိုချင်တယ် total ကိုလိုချင်တဲ့အတွက်ကြောင့်ဘာရဲ့ total လဲဆိုရင် surprise ရဲ့ total surprise total ကိုလိုချင်တဲ့ဆိုရင်ညီမျှချင်းဆိုတာဘာလို့တာလဲတတ်မှတ်လိုက်တာtotal ဆိုတဲ့အတွက်ကြောင့်အဲ့ယူရမစမ်းဆိုတာဘာလို့တာလဲပေါင်းတာเนาะစမ်းဆိုတာပေါင်းတာ surprise လိုချင်တဲ့ကြောင့်ဒီ surprise အားလုံး select ပေးပြီးရင်ဘာလုပ်လိုက်လဲဝင်ပြန်ပေးလိုက်ပြီးရင် enter ပြီးသွားပြီတော့နောက်တစ်ခုကဘာလဲ average ဟလာ surprise ရဲ့ဘာလို့လိုချင်တာလဲ average ကိုဒီ surprise ရဲ့ average ကိုလိုချင်တဲ့အတွက်ကြောင့်ညီမျှချင်း average ဒီအခြေကောက်ဒီပါလဲ average ဆိုတာဗျမ်းမြဆိုတာအနည်းဆုံးလည်းမဟုတ်ဘူးအများဆုံးလည်းမဟုတ်ဘူးအလဲလဲကြလာဆိုအလဲလဲလည်းမရှိဘူးเนาะဗျမ်းမြလို့ပဲမှတ်လိုက်ပေါ့เนาะခွင်းပိတ်ပြီးရင် condition under เนาะ maximum ဆိုတာအများဆုံးเนาะအများဆုံး surprise ရဲ့အများဆုံးဒီဘယ်လောက်ရှိလဲလို့သိချင်ညီမျှချင်း MAH ဆိုတာဗာလဲ maximum ရဲ့အတူကောက်เนาะအများဆုံးရဲ့အတူကောက်ပြီးရင် select ပေးဝင်ပြန်ပေး under နောက်တစ်ခုကဗာလဲ minimum ဆိုတာဗာလဲအနည်းဆုံးရဲ့သင်္ကေတဒီ MIN နော်ပြီးရင်ဒီ surprise တစ်ခုတည်းကို select ပေးပြီးပြီဆိုတာနဲ့ဝင်သွားပြီဆိုတာနဲ့ဝင်ပြန်ပေး under ပြီးသွားပြီပြီးရင်တို့အားလုံး select ပေး comma တွေဒသမနောက်ကဒသမနောက်ကကဏ္ဍတွေမလိုချင်ဘူးဆိုဖြုတ်ချပေးလိုက်ပေါ့နော်ပြီးမှမောင်းလေးနဲ့ဖိပြီးတော့စီဆွဲချပေးလိုက်ပြီးသွားပါပြီနော်ဒါအရောင်လွယ်ကူတဲ့သင်ခန်းစာလေးဖြစ်ပါတယ်နော်မသိဘူးဆိုရင်ပြန်ပြီးတော့မေးမြန်းနိုင်ပါတယ်နော်လုပ်ကြည့်ပါလွယ်လွယ်လေးပါနော်